ပေါင်းများစွာအတိုင်းပြည်သူအကျိုးပြုအခန်းကဏ္ဍများကိုတင်ဆက်နိုင်တဲ့မီဒီယာတစ်ခုဖြစ်ပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါသည်ဆရာနာရှင်စနစ်ကိုကျွန်တော်တို့ကြိုက်ပါဘူးထို့အတူပဲကျွန်တော်တို့ဆက်အာနာရှင်စနစ်မှာကျွန်တော်တို့လုံးဝနေထိုင်ဖို့အဆင်မပြေပါဘူးအဲ့တော့ကျွန်တော်မီဒီယာသမားဖြစ်နေပေမဲ့ဆရာနာရှင်စနစ်ကိုရတဲ့နေရာမှာဆရာလက်လက်ဆွဲကံပြီးတော့ကျွန်တော်တို့အတူတူပြောင်းတောင်းမှာပါကျွန်တော်မီစီမားဒီနေ့ဆိုရင်3နှစ်ပြည့်ခဲ့ပါပြီ။ဆေးရနာရှင်ကိုဖြုတ်ချပြီးတော့ကျွန်တော်တို့မီစီမားကိုမြန်မာပြည်တွင်းတို့ရောက်အောင်ပြန်ခေါ်ပါမယ်။ဒီမှာမှာကျွန်တော်တာဝန်ထမ်းဆောင်နေရတဲ့အလျောက်အခုမြေပြင်အခြေအနေအရတိုင်းပြည်ရေးအခြေအနေအရကျွန်တော်တပတ်သလန်းနေပါဝင်ကူညီရတဲ့အတွက်ကျွန်တော်တို့ကကျွန်တော်ဂုဏ်ယူတယ်။နောက်ဆုံးအထိကျွန်တော်တိုက်ပွဲဝင်သွားမယ်။နောက်ဆုံးအထိကျွန်တော်ဘာပဲဖြစ်ဖြစ်ဆက်ပြီးတော့ရည်တည်သွားမယ်လို့ကျွန်တော်တန်လေးထံပြုပါရစေ။1998ကစခဲ့တဲ့မီစီမရဲ့တမိုင်းမှာဘယ်တော့မှအရှုံးပေးတာမရှိဘူးဘယ်တော့မှနောက်ဆုတ်တာမရှိဘူးတိုက်ရင်နိုင်ုံပဲတိုက်တယ်မီစီမကနိုင်ုံနိုင်လိမ့်မယ်လူတွေကမီဒီယာကိုပိတ်ဆို့ဖို့ကြိုးစားတိုင်းမီဒီယာတွေကဘလို့ဖောက်ထွက်မလဲဆိုတာကိုအမြဲကြိုးစားနေလိမ့်မယ်နောက်တော့မီဒီယာဒီပြည်သူတွေဒီကိုအမြဲတမ်းရောက်ဖို့ကြိုးစားနေတယ်ကျမတို့ရဲ့မီစီမဟာဒီနေ့တော့3နှစ်ပြည့်ခဲ့တယ်မီစီမ TV Channel အနေနဲ့ဆိုရင်ဒါပေမဲ့ကျမတို့တွေပြည်သူလူတွေနဲ့အတူတသားတည်းရှိနေဖို့အတွက်တိုက်ပွဲဝင်နေတယ်။မြစီမမီဒီယာနဲ့အတူပြည်သူလူတွေရောအားလုံးနိုင်ကူနိုင်ရမယ်။မြစီမရဲ့သုံးနှစ်ပြည့်ကိုကျွန်တော်တို့ခန်းခန်းနာနာမကျင်းပါရပါမယ်။ပြည်သူတွေနဲ့အတူတူကျွန်တော်တို့ရှေ့ဆက်ပြီးတော့တိုက်ပွဲဝင်နေလျက်ရှိပါတယ်။အားလုံးပဲရေတော်ပုံအောင်ရမယ်။မြစီမ TV ဟာဒီနေ့နဲ့ဆိုရင်သုံးနှစ်ပြည့်ခဲ့ပါပြီ။ဘလောက်ဖင်ပိတ်ပင်တားဆီးပါစေမြစီမ TV ဟာပြည်သူတွေနဲ့အမြဲတမ်းတသားတည်းတိုက်ပွဲဝင်နေပါတယ်။ရေတော်ပုံအောင်ရမယ်။မီစီမမီဒီယာကိုစစ်အစိုးရကဖေဖော်ဝါရီ1ရက်နေ့တွေကပိတ်သိမ်းလိုက်ပေမဲ့ဒါပေမဲ့ပြည်သူနဲ့အတူတူဆက်ရှိပြီးတော့ထုတ်လွှင့်နေမှာပါဆက်လက်ပြီးလဲပြည်သူနဲ့အတူတသားတည်းထုတ်လွှင့်နေမယ်မီစီမ TV ဖြစ်ပါတယ်ဆက်လက်အားပေးကြပါလို့နောက်အရေးတော်ပုံအောင်ရမည်88လဲကျွန်တော်မသိ90ခုနှစ်လဲကျွန်တော်မမီဒါပေမဲ့အာနာရှင်စနစ်အောက်မှာမနေခြင်းလို့ကျွန်တော်မီစီမနဲ့လက်တွဲပြီးတော့တိုက်ပွဲဝင်နေကျွန်တော်မီစီမ TV ရာဆိုရင်တော့ကျွန်တော်တို့အခုဆက်လွှင့်ခဲ့တာ3နှစ်ပြည့်ခဲ့ပါပြီကျွန်တော်တို့ပြည်သူတွေနဲ့အတူကျွန်တော်တို့တိုက်ပွဲဝင်ဝင်နေပါတယ်ကျွန်တော်တို့ရေတော့ပုံအောင်ရမယ်ကျွန်တော်ကတော့ဒီရောင်ကြည်ချဲနဲ့အတူပြည်သူ့မီဒီယာနဲ့တွဲပြီးတော့မှဒီစစ်အာဏာရှင်စနစ်ကိုတွန်းလှန်ဖို့အတွက်ရရပြန်လာနေမှာမီဒီယာကလောင်အားနဲ့တွန်းလှန်ဖို့အတွက်အသင့်ပါပဲအခုကျွန်တော်တို့မီစီမာ TV ရဲ့3နှစ်ပြည့်ခဲ့ပြီပေါ့နော်3နှစ်ပြည့်တဲ့အချိန်မှာမြန်မာနိုင်ငံမှာရှိမနေခဲ့ဘူးဒါပေမဲ့မြန်မာနိုင်ငံကိုအမြန်ဆုံးရောက်အောင်ကျွန်တော်တို့စူးစမ်းမယ်နိုင်ဝင်နိုင်ရမယ်အားလုံးပြည်သူနဲ့တရားတဲ့ရှိနေတဲ့မီစီမာအောင်ရမယ်မီစီမာ TV 3နှစ်ပြည့်မှာဒီနောက်နှစ်ပေါင်းများစွာတိုင်းပြည်သူအကျိုးပြုအခန်းကဏ္ဍများကိုတင်ဆက်နိုင်တဲ့မီဒီယာတစ်ခုဖြစ်ပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါသည်ဆရာနာရှင်စနစ်ကိုကျွန်တော်တို့ကြိုက်ပါဘူးထို့အတူပဲကျွန်တော်တို့ဆက်အာနာရှင်စနစ်မှာကျွန်တော်တို့လုံးဝနေထိုင်ဖို့အဆင်မပြေပါအဲ့တော့ကျွန်တော်မီဒီယာသမားဖြစ်နေပေမဲ့ဆရာနာရှင်စနစ်ကိုရတဲ့နေရာမှာဆရာလည်းလည်းဆွဲကံပြီးတော့ကျွန်တော်တို့ဒီပြည်ပြောင်းသွားမှာပါကျွန်တော်မီစီမာဒီနေ့ဆိုရင်3နှစ်ပြည့်ခဲ့ပါပြီဆရာနာရှင်ကိုဖြုတ်ချပြီးတော့ကျွန်တော်တို့မီစီမာကိုမြန်မာပြည်တွင်းတို့ရောက်အောင်ပြန်ခေါ်ပါပါမယ်မီစီမာမှာကျွန်တော်တာဝန်ထမ်းဆောင်နေရတဲ့အလျောက်အခုမြေပြင်အခြေအနေအရတိုင်းပြည်ရေးအခြေအနေအရကျွန်တော်တပတ်သလန်းနေပါဝင်ကူညီရတဲ့အတွက်ကျွန်တော်တို့ကကျွန်တော်ဂုဏ်ယူတယ်နောက်ဆုံးအထိကျွန်တော်တိုက်ပွဲဝင်သွားမယ်နောက်ဆုံးအထိကျွန်တော်ဘာပဲဖြစ်ဖြစ်ဆက်ပြီးတော့ရည်တည်သွားမယ်လို့ကျွန်တော်တန်လေးထံပြုပါတယ်ဒီနေ့ကမြစီမ TV ရဲ့3နှစ်ပြည့်အထိမ်းအမှတ်နေ့ဖြစ်ပါတယ်။မြစီမ TV ရဲ့3နှစ်ပြည့်အထိမ်းအမှတ်နေ့မှာလဲကျမတို့ကမြန်မာပြည်သူတွေနဲ့အတူဆရာနာရှင်စန့်ကျင်ရေးတိုက်ပွဲဝင်နေပါတယ်။ကျမတို့အားလုံးရဲ့ဆန္ဒအတိုင်းဆရာနာရှင်စနစ်အပြီးတိုင်ကြဆုံးရပါမယ်။မြစီမရောက်တဲ့အခါအခုဆိုရင်ပြည်သူ့ဘက်ကရက်တီလာတာ3နှစ်ပြည့်ခဲ့ပါပြီ။ဘယ်လိုအခက်အခဲတွေနဲ့ရင်ဆိုင်နေရပါစေ။ပြည်သူ့ဘက်ကဆက်လက်ရက်တီမယ်ဆိုတာယုံကြည်ပါတယ်။မြစီမရောက်တဲ့3နှစ်ပြည့်ကနေနောက်နှစ်ပေါင်းအတင်ကြီးကြီးဆက်လက်ရှင်သန်နိုင်ပါစေလို့ဆုတောင်းပေးပါရခင်ဗျာ။မြစီမ TV Channel 3နှစ်ပြည့်အထင်အမှန်နေ့အတွက်ဂုဏ်ယူပါတယ်ဗျ။ဒီအခုလိုကာလပေါ့ဒီသတင်းမီဒီယာတွေကိုစစ်ကောင်စီကသတင်းမီဒီယာတွေကိုဖိနှိပ်တာတွေနောက်ပြီးတော့ပိတ်ပင်တားဆီးမှုတွေလုပ်နေတဲ့အချိန်မှာနောက်မဆုတ်ပဲသတင်းတွေကိုပြည်သူနဲ့အတူအချိန်နဲ့တပြေးညီသိနိုင်အောင်ထုတ်လွှင့်ပေးနေတဲ့အတွက်လည်းအကျေးဇူးအများကြီးတင်ပါတယ်ဗျ။မီစီမအနေနဲ့ပေါ့ဒီထက်မကရှစ်ဆက်ပြီးတော့လွတ်လပ်တဲ့မီဒီယာတခုအဖြစ်ဆက်လက်ဆက်ပြီးတော့ရည်တည်နိုင်ပါစေခင်ဗျာ။မီစီမ TV ဆိုပြီးတော့ပြည်သူတွေအတွက်အကောင်းဆုံးတွေသတင်းအကျိုးတွေဖျော်ဖြေမှုတွေတကယ်ပြည်သားရသအပြည့်အဝပေးဆပ်နိုင်မှုအတွက်အကောင်းဆုံးကြိုးစားခဲ့ကြပါတယ်။တင်ဆက်ခဲ့ကြပါတယ်။အခက်အခဲများစွာနဲ့ရည်တည်ခဲ့ကြပါတယ်။ဒါပေမဲ့
ပြည်ထောင်ချဲ့ချဲ့မှုတွေအောက်မှာလုံးဝရပ်မသွားဘဲနဲ့လက်ရှိအစဉ်အဆက်မပြတ်ရပ်တည်နေအောင်စူးစမ်းနေရဲ့မြစီမတီဗီဒီတမကအောင်မြင်ပါစေဒီတမကတုတ်တက်ပါစေဒီတမကလွတ်လပ်သောမီဒီယာတစ်ခုနဲ့ပြည်သူတွေကြားမှာရေးပန်းစားနေသောမီဒီယာတစ်ခုဖြစ်ပါလိမ့်ဗျာမြစီမာဖရီတူအဲ3 year anniversary မှာစပြီးလာမယ့်နှစ်များစွာတွင်လည်းတည်သူနဲ့အတူတသားရဲ့ရည်တည်လျက်အောင်မြင်မှုများစွာပိုင်ဆိုင်နိုင်ပါစေ။တွန်လိုက်ကာလမှာမြစီမာ TV နဲ့လက်တွဲခဲ့ရတဲ့အတွက်ကိုတိုင်းကိုဒေတာကိုမြို့တွေအချိန်နဲ့တပင်းကြီးတည်င်းတွေအချက်လက်တွေဖော်ပြတဲ့စစ်ခွဲရတဲ့အတွက်ရမရကိုယူမြင်ပါတယ်မြစီမာ TV channel ဒီတင်မကအောင်မြင်တုတ်တက်ပါစေ။